မင်္ဂလာပါဒုခိ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါးများကိုနေ့စဉ်တင်ဆက်ပေးပါမို့စိတ်ဝင်စားရဆိုရင် subscribe လေးနှိပ်ပြီးဘေးနားကကောင်းကောင်းလေးကိုတီးခဲ့ပေးပါအောင်ခင်ဗျာရုရှားသည်လွန်ခဲ့သည့်နှစ်ပေါင်းများစွာကတည်းကဒေယုတ်ကိုလက်နက်များပံ့ပိုးပေးခဲ့တဲ့နိုင်ငံဖြစ်ပါတယ်။2010နဲ့2010အကြားပြည်မြတနစ်လျင်ဒေါ်လာ1ဘီလီယံတန်ကြီးရှိတဲ့လက်နက်များရောင်းချပေးနေခဲ့ပါတယ်။2015တနစ်ထဲရောင်းအပ်ကဒေါ်လာ9ဘီလီယံအထိရောက်သွားခဲ့ပါတယ်။ယခုအခါမှာတော့အနေအထားကပြောင်းပြန်ဖြစ်လာခဲ့ပါပြီ။ရုရှားသည်ယူကရိန်းကျူးကျော်စစ်တွင်တင်ကားအစီးရေ1500နဲ့ဆက်လက်နက်ပစ္စည်းပေါင်း9400ခန့်ဆုံးရှုံးသွားခဲ့ပြီလည်းဖြစ်ပါတယ်။လက်နက်ခဲယံများလည်းအပူတပြင်းလိုအပ်လာနေပါတယ်။အမေရိကန်ထောက်လှမ်းရေးအတိုင်းဝန်ကယခုအခါတရုတ်တီရုရှားကိုလက်နက်များထောက်ပံ့ရန်စဉ်းစားနေပြီလို့ပြောလာပြီးဖြစ်ပါတယ်။ထို့သောဆိုပါကလက်ရှိစစ်ပွဲရည်အနေထားသည်ပြောင်းလဲသွားနိုင်ပွဲရှိနေပါတယ်။အလားတူတရုတ်တီအမေရိကန်နဲ့အနောက်ဥရောပနိုင်ငံများနဲ့ဆက်ဆံရေးဆိုးဝါးလာမည့်အနေထားကိုရင်ဆိုင်လာရဖို့ရှိနေပါတယ်။ရုရှားသည်စစ်ကြီးစတင်ပြီးထင်သလိုဖြစ်မလာခဲ့ခြင်းကစပြီးတရုတ်ထံလက်နက်များပေးဖို့ရန်ထပ်တလဲလဲတောင်းဆိုလာပါတယ်။သို့သောတရုတ်ကလူသေးစေနိုင်ခြင်းမရှိတဲ့စစ်ခမောက်များလေရင်အပူပစ္စည်းများပေးပို့ခြင်းကလွယ်ပြီးရုရှားတို့ရဲ့တောင်းဆိုချက်ကိုစင်ဝေးရန်ရှောင်လုပ်နေခဲ့ပါတယ်။အမေရိကန်ထောက်လှမ်းရေးဘက်ကယခုအခါတရုတ်မှမိသို့သောလက်နက်များပေးပို့ရန်စဉ်းစားနေသည်ကိုအတိအကျထုတ်ဖော်ပြောဆိုခြင်းမရှိတော့လေ။ဖေဖော်ဝါရီလ23ရက်နေ့ထုတ်ဂျာမန်မဂဇင်း Das Spiegel မှာတော့ရုရှားစစ်တပ်ကယခုအခါတရုတ်ကုမ္ပဏီရှီယန်ပင်ကို Intelligent Aviation Technology နဲ့တိုက်ခိုက်ရေး Drone အစင်းတရာခန့်ဝယ်ယူဖို့ဆွေးနွေးနေတဲ့ဆိုတဲ့သတင်းပါရှိလာပါတယ်။ရုရှားဟာဒရုန်းများကိုရှေ့တန်းစစ်မြေနာအတွက်သာမကအောက်တိုဘာလမှစပြီးယူကရိန်းရဲ့လျှက်စစ်တအားလိုင်းများကိုတိုက်ခိုက်ရမှာအသုံးပြုလာကြပါတယ်။ဒါစပီကာမှာထိုသတင်းပါလာပြီးနောက်တရက်ဝါရှင်တန်ပို့စ်သတင်းစာကြီးမှာလည်းအမေရိကန်အရာရှိများကိုကူကပြီးတရုတ်ဒီရုရှားတို့အပူတွေပြင်းလိုအပ်နေတဲ့အမြောက်ဆန်များပေးပို့ရန်စဉ်းစားနေတဲ့ဆိုတဲ့သတင်းပါရှိလာခဲ့ပြန်ပါတယ်။ရုရှားနဲ့ယူကရိန်းနှစ်နိုင်ငံစလုံးကဆိုဗီယက်ခေတ်ထုတ်122နဲ့152မှာမှအမြောက်ဆန်များကိုသုံးနေကြပြီးလက်ကျန်ရှိနိုင်တဲ့နိုင်ငံများကိုလည်းချဉ်းကပ်နေကြပါတယ်။ယူကရိန်းဘက်ကထို့သို့တောင်းဆိုနိုင်တဲ့မိတ်ဆွေနိုင်ငံအများအပြားရှိနေတော့လဲ။ရုရှားမှာတော့ထို့သို့ရှိမနေပြန်ပေ။ဘယ်လာရုစ်ထံမှလည်းကုန်သလောက်ဖြစ်နေ၍ထပ်မရနိုင်တော့ပေ။မြောက်ကိုရီးယားမှာအချို့တဝက်သာပေးခဲ့ပြီး၎င်းတို့အတွက်ချန်ထားနေပြန်သည်။အီရန်ထံမှလည်းမဆိုသလောက်သာရှိနေပါတယ်။တရုတ်တွင်ရုရှားလက်နက်ကြီးများနဲ့ပြည့်၍ရနိုင်သည့်အမြောက်ဆန်များရှိထားတော့လဲ။အမျိုးအစားနဲ့အရေးအတွက်ကိုမှမသိရသေးပေ။သို့သောရုရှားတို့အကြီးအကျယ်ခေါင်းခဲနေသည့်အမြောက်ဆန်များပြက်လက်နေမှုကိုတသက်သာရသွားနိုင်သည်ကသေချာသလောက်ရှိနေသည်။ရန်သူကိုလက်နက်ကြီးများနဲ့ပြစ်ခတ်၍လုံပါပါအောင်လုံနိုင်မှာဖြစ်မည်ကိုသိထား၍နိုင်ငံစလုံးကခရမ်းမီကြောင့်ထုတ်လုပ်မှုမြင့်တင်နိုင်ဖို့လုံပန်းလျက်ရှိနေပါသည်။တရုတ်ပါဝင်လာမည်ဆိုကအင်အားချိန်ခွင်ရှာတစ်ဖက်ဆောင်းနှင်းဖြစ်သွားနိုင်ကတရုတ်သည်ကမ္ဘာပေါ်တွင်စတုထအများဆုံးလက်နက်တင်ဖို့ရောင်းချနေတဲ့နိုင်ငံဖြစ်နေပြီးတရုတ်ရှိလက်နက်ကုမ္ပဏီရှစ်ခုဟာစတော့ဟုံးနိုင်ငံတကာငြိမ်းချမ်းရေးသုတေသနအင်စတီကျူမှပြုစုခဲ့သောကမ္ဘာမှာလက်နက်ထုတ်လုပ်တဲ့ထိပ်တန်းကုမ္ပဏီ100စီးရင်ရဲ့ထိပ်ဆုံးတန်း20တန်းမှပါဝင်နေပါတယ်။တရုတ်ကုမ္ပဏီများရဲ့ရောင်းအားဟာလည်းမကြာမီနှစ်များအတွင်းကတိတိတသားမြင့်တက်လာခဲ့ပါတယ်။ယူကရိန်းစစ်ပွဲကြောင့်တရုတ်အနေနဲ့ရုရှားနဲ့ကာကွယ်ရေးပိုင်းဆိုင်ရာဆက်ဆံရေးကိုပြန်၍ထိန်းချုပ်ခွင့်ရသွားခဲ့ပါတယ်။တရုတ်ဟာရုရှားရဲ့စီးရင်နည်းပညာတွေကိုနှစ်ပေါင်းများစွာမိခိုးကလက်ဝဲကန်တဆင့်ပြန်ထုတ်လုပ်နေခဲ့ရပြီးတရုတ်ရဲ့နောက်ဆုံးပေါ်စတက်ကိုပြောက်တိုက်လေယာဉ်များရဲ့အင်ဂျင်ကိုလည်းရုရှားမှတင်သွင်းတက်ဆင်ခဲ့ရပါတယ်။2019နဲ့2021အကြားတရုတ်တို့ရဲ့ကာကွယ်ဆိုင်ရာတင်သွင်းမှုစုစုပေါင်းရဲ့87ရာနှုန်းဟာရုရှားမှဖြစ်ပါတယ်။ယခုအခါမှာတော့ယခင်ကလိုလက်ဝဲကန်ဘဝနဲ့မဟုတ်တော့ဘဲရုရှားတို့နဲ့ပခုံးချင်းရှင်လာနိုင်ပြီလည်းဖြစ်ပါတယ်။အနောက်အုပ်စုရဲ့ဒဏ်ခတ်ပိတ်ဆို့မှုများမှရှောင်လွှဲနိုင်တဲ့နည်းလမ်းများတရုတ်မှာရှိနေတာကြောင့်ယခင်လိုစစ်ခမောက်များအစားအစစ်မြင့်နည်းပညာသုံးဒရုန်းများ cruise တုံးကြီးများပြင်းမဲ့ကိုတီးကြမှန်ကန်စွာထိမှန်နိုင်စွမ်းရှိတဲ့လက်နက်များပေးဖို့ပြီးကူညီနိုင်တဲ့အနေအထားမှရှိနေပါတယ်။အပြန်အလှန်အနေနဲ့အာကာသယာဉ်များနဲ့တိုက်ချင်းဖြစ်ဒုံးကြီးများအတွက်ရုရှားရဲ့ RD-180 အင်ဂျင်များတောင်းဆိုပွဲရှိနေပါတယ်။ရင်ကိုသင်္ဘောနည်းပညာများနဲ့ jet အင်ဂျင်ထုတ်လုပ်ရေးဘက်ဆိုင်ရာများကိုလည်းတရုတ်တို့ကမျက်စိကျနေပါတယ်။တရုတ်ကောင်းဆောင်ပိုင်းမှလည်းအယူအဆကွဲပြားနေသလိုအချို့ကအမေရိကန်ဒုံးပစ်လောင်ချများဥရောပတင်ကားများလက်ချက်ဖြင့်စစ်မြေပြင်မှာရုရှားတို့အရေးနှိမ့်နေမှုကိုတွေးမြင်လိုချခြင်းမရှိသလိုအချို့ကလည်းလက်ရှိအနေအထားအတိုင်းအမေရိကန်တို့ယူကရိန်းဘက်မှအလုံများနေမှာအင်ဒိုပစိဖိတ်ဘက်လှည့်လာနိုင်မှာမဟုတ်လို့ယူဆနေကြပါတယ်။တရုတ်တို့ဘက်ကလက်နက်ရောင်းချဖို့အရေးတိုးတိုးသိသိလှုပ်ချင်တော့လဲရုရှားဘက်မှသတင်းများအမြဲလိုပေါက်ကြားနေတဲ့အဖြစ်ကိုလည်းဒေါသထွက်နေကြပါတယ်။တဖက်မှာဖေဖော်ဝါရီလ24ရက်ကတဖက်သက်အဆိုးပြုလာတဲ့ငြိမ်းချမ်းရေးအခင်းအကျင်းကိုယူကရိန်းရဲ့မဟာမိတ်များကပယ်ချခဲ့ပါတယ်။
Lene Yami Soga, American Sassan Yakute Bosola Nibi, Uroba Nangamia Baka, Dompian Laname, Lala Miagole, Chain Sayabo, Shini Pianbare, Lene Yami Soga, Ralango Jola Bilo, Mayu Yame Lule, American Uropa Mahami Miaga, Tri Pita Pile Piapare, EU Yanangajai, Muara Sanya, Chike, Joseph Borega, Tune Tio Titan Tadaman, when you do Dreson Gayama, Rashago Lenemia, Pampo Pito Mamma Hopulo, Gri Pitore Luso Bare, when you got Tumiane Yamadabe. เดี๋ยวที่สิบปีนี้เรื่องนั้นก็มีอากูมีดีข้ามยาเล่นเนี่ยเต็มผู้ยองชาเจมสิเกหูทับพิอลายเว่แต่ก็โน้ลนี่จะกูตะขาบุ้มยามลูกเขยดีลาพิอตาเปียนเว่แต่ก็ยังกรีอปอยองซายาขลายาเปียนบาร์เร่ไปเรื่องก็รอพระธรรมอภิโยกูยองเดลุสูบาร์เร่ยูเครนโน่แชมเปี้ยนทุสเซนลาเมนุยบอกมารัสเซียโน่เล่เล่กวยกวยพิลามิสูกาเดี๋ยวดูเล่ไปจีนีลูกเมียอังพิอามิอาโตลาโบชินีบาร์เร่